ဟိုကျွန်မဒီလိုမျိုးနေထိုင်နေလို့ကျွန်မမဘာဖြစ်ရှိလဲလို့ကျွန်မမေးချင်တယ်။အဲဒီမှာစကူးဆရာမတယောက်ကသူ့မှာလွတ်လပ်ခွင့်မရှိဘူးလား။အဲသူ့မှာဘောနော်ဝတ်စားခွင့်မရှိဘူးလား။ပေါ်နေလို့လားဖော်နေလို့လား။အရန်နဲ့ရိုင်းနေလို့လား။ဒါရဲ့သူ့ရဲ့ဖြစ်တည်မှုသူ့ရဲ့အနေထားလေးတော့သူ့အနေနဲ့သူဖြစ်တာဘယ်တက်နိုင်မလဲပေါ့နော်ဒီလိုလေးတွေတော့နားလည်ပြီးစီရှင်နေအဲဘာကျွန်မမှအပြစ်ရှိလားအဲ့ဒါတခုတော့မေးရှင်နေအဲ့ဒါရိုက်ကူးရေးပါရိုက်ကူးရေး sim တခုအဲ့ sim မှာအဲ့ဒီရဲ့ပေါ့ပြောမယ်ဆိုရင်ရှေ့မှာစူညံနေတယ်ကိုဖျားရှစ်ခိုးနေရဖျားရှစ်ခိုးတဲ့အခန်းကိုစူလို့ဆိုပြီးတော့ထွက်ပြောမယ်အခန်းဒါမီးကောင်းလုံးတိတာပါလေရိုက်ကူးရေးဆိုရယ်အဲ့တော့အဲ့လိုမီးမောင်းနေနေပေါ့နော်တေချာအဲ့ဒါမှအိမ်မှာပဲကိုယ့်ရဲ့အိတ်ခမ်းမှာပဲကိုယ်ဖျားရှိခိုးနေတယ်အပြင်ဘက်မှာစူညံနေလို့သွားပြီးတော့မှသူတို့ပြောမယ်ဆိုတော့စင်လေးပေါ့အဲ့ဒါလေးကိုပဲအဲ့ဒါရိုက်လိုက်တော့အဲ့နေ့ကလည်းပင်မန်းနဲ့ပင်မန်းတော့တောက်လျှောက်ရိုက်ကူးရေးဖြစ်နေတော့ပင်မန်းလို့ဆိုပြအဲ့ဒါစာလေးတင်ပြီးတော့ပုံလေးကိုတင်လိုက်တာပါအဲ့အဲ့ပုံလေးကလည်းတော်တော်ကြီးကိုကြုံများသွားတယ်ပေါ့နော်ဘာလို့လို့အဲ့လိုဖြစ်နေလဲအခုတော်တော်မှဘာတင်တင်အဲ့တိုင်းကိုဖြစ်နေလဲအဲ့ဒါဘယ်လိုပြောရမလဲမသိတော့ဘူးဟုတ်အဲ့လိုဖြစ်နေတာအားလုံးရဲ့စိတ်ဝင်စားမှုကိုခံနေရတယ်ပေါ့နော်အဲ့လိုမျိုးဒါမဲ့လည်းဒါလည်းသူ့အကြောင်းတရားလေးအကြောင်းပါအချိန်တစ်ခုချီရောက်သွားလို့ရှင်သူကလည်းသူအချိန်တက်သွားမှာပေါ့အဲ့ဆက်လမ်းလေးကတော့မထွက်သေးဘူးအဲ့မထွက်သေးအဲ့ဒါကိုကောင်းကောင်းရဲ့တချင်းဩတချင်းကိုကောင်းကောင်းရဲ့တချင်းမှာပြုတ်ဆောင်စင်လေးပေါ့အဲ့ဒါလည်းသူတို့ကပေါ့ကြည့်ပေးတာပေါ့ဆီယမာလေးနဲ့လိုက်မဲ့ကာရိုက်တာကိုသူတို့ကထည့်ပေးမယ်ဆိုတဲ့ပုံစံမျိုးလေးတွေပေါ့အဲ့မှာသူတို့ရဲ့တရုပ်ဆောင်ဟိုပုံစံလေးတွေ ਆ တယ်ဒါဆိုဆီယမားနဲ့လိုက်မယ်ဆိုပြီးတော့အမျိုးလာပြီးတော့မှာပဲအဲ့လိုဆွေးနွေးပြီးတော့မှာပဲလှုပ်ဖြစ်သွားအခုလောလောဆယ်တော့အဲ့လိုလေးတွေလက်ခံတာရွေးချယ်တယ်ဘာလို့ဆိုတော့အများကြီးပဲတကယ်လို့ရိုက်မယ်ဆိုလို့ရှိရင်အများကြီးရှိတယ်ပြက်ကရင်ကအစားပေါ့နော်ပြက်ကရင်ဝတ်စုံတွေတချို့ဟိုဆိုတာ3-5ပုံလောက်ရှိတယ်သူကလေအတူတွေရောနော်ဟိုဒီအဲဘောင်းမီအကြက်တွေရောစကက်တွေရောအကုန်ပါတယ်အဲ့ဒါလေးတွေဆိုရင်လက်မခံအဲမရိုက်ဘူးပေါ့နော်အဲ့ဒါကြီးဆိုမလိုက်ဘူးကိုနဲ့လည်းမလိုက်ဘူးပြီးတော့ကိုတိုင်းလည်းမဝစ်ချင်မလုပ်ချင်မလုပ်ချင်တဲ့ဟာတော့မလုပ်အဲ့လိုမျိုးလေးပဲပေါ့အခုဝစ်စားကြော်ညာဘာညာဆိုလို့ရှိရင်လည်းအဲတော်တော်များများကဆီယမလေးကြီးချိတ်ထွက်ပြီဆိုလို့ရှိရင်လည်းဒါပိုးထည်တိုက်တရားလေးချိတ်ပို့လိုက်တယ်အဲ့လိုနောက်ပိုင်းကျတော့လည်းဒီ fashion အင်ကြီးလေးတွေဝစ်လာတာရှိတယ်လေအဲ့ဟာတွေကလည်းအဲ့ဒါကြော်ညာလေးတွေပါပဲအဲ့လိုလေးပေါ့စိုင်ကြော်ညာလေးတွေပေါ့အဲ့ဒါလေးဒီဆိုင်မှာဒီအင်ကြီးလေးရတယ်ဆိုတော့အဲ့တို့ကပို့ပေးတာလေးတွေအဲ့လိုလေးတွေဝစ်ဖြစ်တယ်အဲ့တော့အလုံးနဲ့အတွက်လေတချို့မဝစ်ဖူးတဲ့အင်ကြီးတွေရှိတယ်မဝစ်ဖူးတဲ့အင်ကြီးတွေဝစ်နေတာတွေရှိတယ်ဒါပေမဲ့ဒါကကိုယ့်အလုံးကိုယ့်ရဲ့ဝမ်းစာအဲကိုလက်ခံလိုက်တဲ့အပေါ်မှာတော့ကိုတာဝန်ယူနိုင်တယ်လုံးဝဟာပြည့်အိတ်တွေမဟုတ်အပေါက်ကြီးတွေမဟုတ်လုံးလုံးချုံချုံပါပဲဒါပေမဲ့လုံးလုံးချုံချုံအပေါ်မှာသူ့ဟာနဲ့သူထင်ပေါ်နေတာတော့လည်းမတက်နိုင်ဘူးနော်အဲအမြင်တိုင်းပဲကြည့်ပြီးပါဟုတ်များတည်ထားတာတော့ဆီယမာလေးဆိုပြီးတော့တည်ထားတယ်ဒါပေမဲ့အခုကအနုပညာလိုင်းကိုရောက်နေတလို့မျိုးပေါ့နော်ဝစ်တွေရိုက်ကူးရေးတွေလုံနေရတယ်အဝတ်စားတွေအစားပြောင်းလဲလာတယ်ဆိုတဲ့အပေါ်မှာဒီချစ်တဲ့ fan တွေကအားပေးတဲ့ fan တွေကသူတို့ရဲ့အပေါ်မှာအများကြီးဝေဖန်တယ်အများကြီးပြောတယ်ညီမလေးဒီလိုမဝစ်စားနဲ့ညီမလေးနဲ့မလိုက်အများကြီးလာပြောတယ်ဒါပေမဲ့ညီမလေးဝမ်းစာရှိတယ်ညီမလေးထမင်းစားရမယ်ညီမလေးမိသားစုကျန်းမာရေးရှိတယ်အဲ့အတွက်ညီမလေးကိုဝေဖန်ပေးပါဒါပေမဲ့အဲဘယ်လိုပြောမလဲအဲဘယ်လိုပြောမလဲဆိုတော့မစွတ်ဖတ်ပါနဲ့ဗောနော်ဝေဖန်လို့ရပါတယ်မစွတ်ဖတ်ပါနဲ့ဗောနော်အဲ့လိုပဲပြောစင်ပါတယ်ဟုတ်အဲ့ဒါဆန်နေတဲ့ဟာချင်းပြီးတော့ရှိပြီလားသူတို့နဲ့ဖွဲ့ပြီးတော့ပြောနေကြတာပါဆန်နေတဲ့အဲ့လိုမျိုးတွေရှိတယ်ရှိတယ်ဆိုတာအဲ့လိုမျိုးအရန်ခင်ရတဲ့သူတွေရင်းနှီးရတဲ့သူတွေနောက်ပြီးဖန်တွေရှိခရုတော့မလုပ်ဘူးတချို့ကြလည်းဘလောက်ထိအောင်ချစ်လဲဆိုညီမလေးဘာဖြစ်ဖြစ်ချစ်တယ်အဲဘလို့နေနေဘလို့တိုင်းတာရှိရဘယ်ဘဝရောက်ရောက်ဘလို့ပုံစံဖြစ်ချစ်တယ်ချစ်တာချစ်နေတာပဲအဲ့လိုမျိုးရှိတယ်အမိန်ကတော့သူကတော့လေအဲ့လိုနေတလူပဲဖုံးဆက်ပြီးတော့လေပြန်လာသေးဘူးလားမပြန်လာသေးဘူးလားအမိန်ကတက်80ကျော်ပြီလေဖေရောအဲ့တော့အိမ်မှာတော့မမတော့ရှိရပေါ့နော်အဲ့မမလည်းကျမ်းမကြီးမကောင်းအခုအဲ့အကြောင်းမျိုးပဲပြန်လာတော့ရှိမယ်ဟုတ်ကျန်တော့တွားလာတော့လုံးဝမှာပဲဒါပေမဲ့လည်းအားလုံးအတွက်မိသားစုအတွက်အားလုံးအတွက်အလုံးလုံးနေရတာဖြစ်တဲ့အတွက်တော့အဆင်ပြေအောင်တော့ကိုယ်မှစဉ်းစားပြီးတော့ပေါ့တွားလာနေရတာပေါ့ဟုတ်အဲ့တမီးကြီးဟိုစားတာကြည်ဝင်နော်အဲရေးနေကြတယ်ပြောနေကြတယ်အဲမေးကြတာဒီပုံတော့အမေးမကြိုက်ဘူးဟိုပုံလေးတော့မေးကြိုက်တယ်အဲ့လိုမျိုးအဲ့ခါကျလည်းဟုတ်ကဲ့ပါမိဘတော့ဒါဟိုအလုတ်တဘောရဒီလိုမျိုးဝစ်စားတယ်တမီးအေးဆေးဆေးလွတ်လွတ်လပ်လပ်နေတဲ့အရာဝစ်စားတယ်ဆိုတော့ဒါပေမဲ့လေအဲ့ဒီအပေါ်မှာလေကိုယ့်ရဲ့အပြစ်ကဘာရှိလဲလို့ပြောရအောင်လေဘာအပြစ်ရှိရလဲလို့မေးချင်တယ်ဟိုကျမဒီလိုမျိုးနေထိုင်နေလို့ကျမမဘာအပြစ်ရှိလဲလို့ကျမမေးချင်တယ်ဒီမှာစကူးဆရာမတယောက်ကသူ့မှာလွတ်လပ်ခွင့်မရှိဘူးလားအဲသူ့မှာဘောနော်ဝစ်စားခွင့်မရှိဘူးလားပေါ်နေလို့လားဖော်နေလို့လားအရန်နဲ့ရိုင်းနေလို့လားဒါရဲ့သူ့ရဲ့ဖြစ်တည်မှုသူ့ရဲ့အနေထားလေးတော့သူ့အနေနဲ့သူဖြစ်တာဘယ်တက်နိုင်မလဲပေါ့နော်ဒီလိုလေးတွေတော့နားလည်ပြီးစီရှင်နေ
အဲဘာကျွန်မမှာအပြစ်ရှိလားအဲ့ဒါတခုတော့မေးချင်တယ်ဟိတော့မေးရတော့လို့တို့အဲဒီအများနဲ့မဲ့ပုံနေရတော့တက်ပြီးတော့အဲ့လိုဖြစ်နေတာဖြစ်တဲ့အတွက်လေအဲပြောတော့ပြောတယ်တမီးလေးဒါလေးတော့သတိထားနော်ဒါလေးတော့ဒီလိုလို့တလောက်ပဲဟုတ်ပြီးပါတော့မဘာမှတိတ်မပြောတာမဟုတ်လေသူကဖော်နေရလဲမဟုတ်ဘူးပေါ်နေရလဲမဟုတ်ဘူးဒါမဲ့သူဘလို့ဝေးဝေးသူ့ပုံစံပေါ်နေတယ်ဖြစ်တဲ့အတွက်သူ့ရဲ့ဒီဇိုင်းသူ့ရဲ့အလုံးထည်ဟာဒီလိုပဲဖြစ်တဲ့အတွက်ဘလို့လုပ်ရမလဲဘာပြောပြရမလဲအဲအဲ့လိုမျိုးပေါ့နော်အဲ့ခါကျတော့အပြစ်တစ်ခုလို့လာပြောအောင်လဲတိတိကျကျပြောအောင်လဲအပြစ်မရှိအဲ့လိုပဲခံယူပါတယ်ဟုတ်ဒါတော့ကြိုက်တဲ့သူကတော့မြင်စင်တဲ့သူကတော့အမျိုးမျိုးမြင်ပြီးပြောမှာပဲလေနော်ဟုတ်သူတို့မြင်ရလဲခုံတင်လိုက်တာနဲ့တတိယလို့ပဲကွန်မြင်နေတာအပြစ်လို့အားသာမို့လေဒီမြန်မာနိုင်ငံကြီးမှာပေါ့နော်ဟိုဒီလိုမျိုးဆီယမ်မာလေးနန်းဝင်မြင့်ကိုအများပေါ့နော်အဲဘယ်လိုလူတစုတော်တော်များများကအရန်စိတ်ဝင်စားမယ်ဆိုတဲ့အနေထားရောက်လာမယ်လို့တခါမှအိမ်မက်မက်မက်ခဲ့ဘူးအခုလိုမျိုးကြီးအဲ့လိုပေါ့နော်အများကြီးစိတ်ဝင်စားသွားတယ်သူတို့ရဲ့ခေါင်းစားစီမဲ့သူတယောက်ဖြစ်သွားခဲ့တယ်ဆိုတာတော်တော်အံ့ဩတယ်အားလုံးချစ်တဲ့ fan တွေချစ်တဲ့ပရိသတ်တွေအကုန်လုံးကိုချစ်ပါတယ်ခင်ပါတယ်အခုလိုဝေဖန်နေတဲ့သူတွေကိုလည်းစိတ်မဆိုးဘူးကျေးဇူးတင်တယ်ဘာဖြစ်လို့လဲဆိုတော့ချစ်ကြတဲ့သူတွေကိုလည်းကျေးဇူးတင်တယ်အမြဲတမ်းအားပေးနေရဖြစ်တဲ့အတွက်အဲဒါ line မော်တက်တယ်ဆိုရင်လည်းဘေးကုန်ခံပြီးတော့မှကြည့်ပြီးတော့အားပေးတာတော့ချစ်တယ်ဆိုတာမိသားစုတွေလောက်ပဲဟိုချစ်ချင်းမြတ်တာပေးနိုင်ကြတာဒါမဲ့တစိမ့်ဘာမှမမြင်ရတဲ့သူတွေကဆာအရန်ချစ်ပေးနေတဲ့အတွက်အများကြီးကျေးဇူးတင်တယ်ကျမပါစီချမ်းသာပါစေရွှေရီငွေရီဝင်ပါစေလို့လည်းဆုတောင်းပေးတယ်နောက်ပြီးတော့မုန်းတဲ့သူတွေပေါ့နော်အဲ့လိုပေါ့အဲအများကြီးအဲ့လိုကိုမကောင်းမြင်တဲ့စိတ်နဲ့အဲ့လိုမြင်ပြီးတော့မှကြည့်ပြီးတဲ့သူတွေလည်းပို့ပြီးတော့မှဂျေဆုတင်တယ်။ဘာလို့ဆိုတော့သူတို့ကကိုယ့်ရဲ့လေကတိကိုသွားမဲ့လမ်းကြောင်းမှာကိုယ့်လေကတိတစ်ခုလိုပဲသူတို့တွေပြောလိုက်တဲ့စကားလုံးတွေကိုကိုယ်အများကြီးဟိုတိတာစေတယ်ထင်ရှားစေတယ်။အဲ့အတွက်အများကြီးဂျေဆုတင်